2019ခုနှစ်ဟာရာသီဥတုပြောင်းလဲမှုနဲ့သဘာဝဘေးအန္တရာယ်ကိုသတိပြုမိခဲ့တဲ့နှစ်တစ်နှစ်ဖြစ်တယ်လို့သဘာဝပတ်ဝန်းကျင်အရေးဆောင်ရွက်သူတွေကပြောဆိုပါတယ်ဒီသတင်းကိုဦးထွန်းသိန်းကတင်ဆက်ထားပါတယ်ခင်ဗျာမွန်ပြည်နယ်ပေါင်မြို့နယ်မှာဩဂုတ်လ9ရက်နေ့ကမလတ်တောင်မြေပြိုမှုကြောင့်လူ80နီးပါးသေဆုံးခဲ့ရမှုဟာ2019ခုနှစ်အတွက်ရာသီဥတုပြောင်းလဲမှုနဲ့တဘောဝဘေးအန္တရာယ်ထိခိုက်မှုဆိုင်ရာအရေးပေါ်သတိပေးမှုဖြစ်ခဲ့ပါတယ်မစင်မချင်းတတော်ခုတ်ယူတာမြေသူဖော်မှုတွေရဲ့နောက်ဆက်သွဲတွေကြောင့်မိုးရွာသွဲမှုများပြီးရေကြီးလာတဲ့အချိန်မှာနောက်ဆက်သွဲဖြစ်လာတဲ့ဘေးအန္တရာယ်တစ်ခုပါတက်တော်ပြုံးနေမှုတွေကြောင့်တောင်ပြိုတာဟာအရေးပေါ်ဖြစ်ရှင်ရမယ့်ပြဿနာလည်းဖြစ်ပါတယ်မွန်ပြည်နယ်ဟာနှင်းစင်ရေကြီးမှုဖြစ်ပွားပေမဲ့မလတ်တောင်ပြိုပြီးလူသေဆုံးမှုဟာ2019ခုနှစ်အတွင်းအကြီးမားဆုံးတဘောဝဘေးအန္တရာယ်ဖြစ်ခဲ့ပါတယ်အဲ့ဒါ2019ခုနှစ်မှာထူးထူးခြားခြားပူတယ်အဲ့ဒီလိုပူရတယ်2020တော့ဘာလို့မှလည်းပူမဲ့သဘောတွေတွေ့ရတော့မယ်တတော်တွေကချက်ချင်းပြန်ဖြစ်လာတာမဟုတ်တတော်တွေကပြုံးတိနေသေးတယ်နော်စစောကပူတဲ့တောင်တို့ခံရပြီနောက်ရေကြီးရေရှမ်းမှုကလည်း2019မှာစစောကပဲဥမာရေမျိုးလိုဟာမျိုးပေါ့မညာကြီးအချိန်မတော်ကြီးရေတက်လာတဲ့ခါလူတွေမပြေးနိုင်ဘူးဒုက္ခတွေရောက်တယ်နော်အဲ့ဒီလိုဖြစ်စင်နေရတော့ဆက်ပြီးတော့ဖြစ်နေဦးမယ်လို့မျှော်လင့်ရတယ်မြန်မာနိုင်ငံမှာတည်ရှိနေတဲ့များပြားလာတဲ့စီမံကိန်းတွေဟာတာဝန်ယူမှုတာဝန်ခံမှုရှိတာလဲနေပါပါတယ်တထုတူဖော်တာရွှေနဲ့ကြောက်မီတွေတူဖော်တာစတဲ့စီမံကိန်းတွေဟာလဲတဘာဝသောတောင်တွေကိုထိခိုက်စေပြီးရာသီဥတုဖောက်ပြန်မှုကိုသွန်းအားပေးပါတယ်မြန်မာနိုင်ငံမှာပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာဥပဒေရှိပေမဲ့လည်းပြင်ပလောကမှာတော့ထိရောက်ခြင်းမရှိပါဘူးဒီစောစောစီစီကတည်းကပေါ့ဒီတဘာဝပတ်ဝန်းကျင်ဥပဒေမြန်မာနိုင်ငံမှာပြတ်ထန်းကတည်းကလောက်တဲ့ကိစ္စတွေဟာစာရွက်စာတမ်းစာအုပ်ထဲမှာတော့အရန်ကောင်းပါတယ်ဒါပေမဲ့အပြင်မှာလက်တွေ့ကျင့်သုံးတဲ့အခါမှာเนาะပြီးခဲ့တဲ့အစိုးရရောအခုလက်ရှိအစိုးရမှာရောတော်တော်ကိုအားနည်းချက်တွေเนาะပြဋ္ဌာန်းထားတဲ့ဥပဒေအတိုင်းမလုပ်တာတွေရှိနေတဲ့ခါကျတော့အထူးသဖြင့်စီမံကိန်းတွေမှာပြဿနာတွေဟာဒီနေ့အထိရှင်းလို့မရမြန်မာနိုင်ငံရရမှာရှိတဲ့စီမံကိန်းအများစုဟာတိုင်းရင်းသားတွေအများစုနေထိုင်တဲ့ဒေသတွေမှာရှိပါတယ်စီမံကိန်းတွေကြောင့်ရာသီဥတုဖောက်ပြန်မှုတွေဖြစ်လာတဲ့အခါမှာဌာနေတိုင်းရင်းသားတွေပဲပထမဆုံးထိခိုက်ခံစားရပါတယ်တိုင်းပြည်ရဲ့ဟိုစာပေါ်နော်ခွင့်ပြုတိုးတက်ရေးအကျိုးလုံငါတော့လကောင်းနောက်ပြောမှဒီပတ်ဝန်းကျင်ထိန်းသိမ်းရေးအကျိုးလုံငါတော့လကောင်းဒီဌာနေတိုင်းသားတွေရဲ့ဟိုတံမိုးထားရတဲ့ဒီတဘာဝအရင်အမြင်နဲ့တဘာဝတက်တော်တွေကိုထိန်းသိမ်းဆောက်ရှောက်တဲ့လုပ်ငန်းတွေမှာဌာနေတိုင်းသားတွေရဲ့အခွင့်အရေးတွေပါဝင်ခြင်းမရှိခဲ့ဘူးဆိုရင်တို့တွေကတို့ရဲ့အာကုမိခိုရဖြစ်တဲ့အရင်မြင့်ကိုလက်လွတ်ရပြီးတော့တစ်ဖက်မှာလည်းပို့ပြီးတော့နားလည်မှုတွေဝေးကွာသွားနိုင်တယ်ပေါ့ရာသီဥတုပြောင်းလဲမှုဆိုတာကတော့ဆယ်စုနှစ်ချီကြာမြင့်တဲ့အလားတူကာလအတွင်းမှာအပူချိန်တွေတိုးလာတာမိုးရေချိန်တွေပြောင်းလဲလာတာလူတွေသုံးဆွဲတဲ့ဆက်ယုံကလည်းရင်လက်ရှိပစ္စည်းတွေကနေထွက်ရှိတဲ့ CO2 ကြောင့်အုပ်ဆုံးလွှာထိခိုက်ပြီးမိုးခေါင်ရေရှားတာလွန်ကဲစွာမိုးရွာသွန်းတာရာသီဥတုဖောက်ပြန်တာတွေဖြစ်စေတာပါမြန်မာနိုင်ငံဟာဖွံ့ဖြိုးမှုနောက်ကျနေတဲ့နိုင်ငံဖြစ်တဲ့အတွက်ရာသီဥတုဖောက်ပြန်မှုနဲ့တဘောဘေးအန္တရာယ်ကိုနှစ်စင်ကြုံနေရပါတယ်ရာသီဥတုပြောင်းလဲမှုကတော့ကျွန်တော်တို့နိုင်ငံမှာမဟုတ်တော့ဘာလို့ခံစားနေရလဲကျောင်းနိုင်ငံကြီးရလဲဒါဆောင်းပြီလို့ဖွံ့ဖြိုးမှုအနည်းဆုံးနိုင်ငံကြီးထဲမှာပါတဲ့တော့ကျွန်တော်အညာဒီပြောင်းလဲမှုထံကိုဒီဖွံ့ဖြိုးရေးနိုင်ငံတွေဖွံ့ဖြိုးတဲ့နိုင်ငံတွေတက်ကိုပို့ပြီးတော့ကန်စားတဲ့အနေအထားမျိုးရှိတယ်ပေါ့နော်အဲ့ဒီတော့ကျောင်းလို့ဒီအဆုံရောက်တဲ့မူလသားဖြစ်စဉ်မျိုးတွေဒီမျိုးတွေလည်းကျွန်တော်တို့နှစ်စဉ်ကြုံတွေ့နေရတဲ့အနေအထားမျိုးရှိတယ်ပေါ့နော်ပတ်ဝန်းကျင်ထိန်းသိမ်းဥစ္စာနာကတော့မြမရာဒီဥတုပြောင်းလဲမှုဆိုင်ရာပူးပေါင်းဆောင်ရွက်မှုအစီအစဉ်အပိုင်းနှစ်ကို2030အထိချမှတ်ဆောင်ရွက်နေတယ်လို့ဆိုပါတယ်ဒီကမ္ဘာလုံးဆိုင်ရာအနေနဲ့ရှိမှုညွန်ကိန်းတွေအရတော့မြန်မာနိုင်ငံဟာကမ္ဘာပေါ်မှာရာသီဥတုပြောင်းလဲမှုကြောင့်ထိခိုက်လွယ်တဲ့အဆင့်နှစ်မှာရှိပါတယ်။ကွယ်လွန်သွားပြီဖြစ်တဲ့မိုးလေဝသပညာရှင်ဒေါက်တာထွန်းလွင်ကတော့မြန်မာနိုင်ငံမှာရာသီဥတုပြောင်းလဲရေးနဲ့ပတ်သက်ပြီးအစိုးရအဆက်ဆက်ကစိတ်ပါဝင်စားမှုအားနေတာတဘောဘေးအန္တရာယ်ကြောက်ရောက်နိုင်တဲ့နေရာဒေသတွေရဲ့မြေပုံနဲ့သတိပေးချက်တွေမရှိတာဟာမြန်မာနိုင်ငံမှာရာသီဥတုနဲ့တဘောဘေးအန္တရာယ်ဆိုင်ရာထိခိုက်သေဆုံးမှုတွေနှစ်ဆင့်ဖြစ်နေမယ်လို့သတိပေးပြောကြားသွားပါတယ်ကျွန်တော်ထွန်းထွန်းသိမ်းပါ